အားလုံးမင်္ဂလာပါ GDC ရမင်းနေမှာကျွန်တော်ဒီတစ်ခေါက်ကတော့ကျွန်တော်ဒီကိုဂျာဗာကျမ်းမှာပေးခဲ့တဲ့ assignment number 2နဲ့ပတ်သက်ပြီးတော့ကျွန်တော်အခြေကိုကျွန်တော်ရေးပြသွားပါမယ်ကျွန်တော်အနေနဲ့ပြောသလိုပါပဲဒီပုံစံတစ်ခုဆိုတာပုံစံမျိုးမျိုးဖြေလို့ရပါတယ်ပေါ့နော်အဲဒီပုံစံမှာဆိုလို့ရှိရင်ဘာလို့ရှိရင်ဒီ assignment နဲ့မှာဘာလို့ပါလာလဲဆိုလို့ရှိရင်ကျွန်တော်ဒီ override ကိုသုံးစေချင်တယ်ပေါ့နော် override ကိုသုံးပြီးတော့ polymorphic ဖြစ်အောင်ရေးစေချင်တယ်ဆိုတော့ဒါဒီ assignment ရွေးချက်ပါဒီပုံလေးတွေပုံအောက်မှာဖော်ပြထားတဲ့ပုံတွေရဲ့ area ကိုတွက်ပြနိုင်တဲ့ program တစ်ခုရေးပြပါလို့ပြောတယ်ပေါ့နော်ပြီးလို့ရှိရင် number 1 program စပြီးဆိုတဲ့ area ဘယ် area တက်ချင်တာလဲဆိုတာကိုဒီ shape တွေအမျိုးမျိုးရှိတယ်ဒီ shape တစ်ခုချင်းစီကိုပြန်ပြောပြပေးလို့လည်းပြီးရင်သူရွေးလိုက်တဲ့ input ဟိုသူကပုံဘယ်ပုံလဲဆိုဆိုကြအောင် cycle ဆို cycle လို့ယူလိုက်တာ ਨੇ ဒီ cycle အတွက်ကိုလိုအပ်တဲ့ input တွေကိုတောင်းမယ်ပြီးရင် user ကြီးကပေးလိုက်တဲ့ demo တွေနဲ့ area ကိုတက်ပြီးပြန်ပြပေးရမယ်ပေါ့နော်ပြီးရင် user ကြီးကိုဆက်ထွက်အောင်လားလို့နေရမယ်ပေါ့နော်user ကနေဆက်ထွက်အောင်မယ်ဆိုလို့ရှိရင်အော်တစ်ကလည်းလေးကြည့်ပြန်လုပ်မယ်ဟုတ်ပြီအဲ့ဒါကိုဖြစ်အောင်ကျွန်တော်တို့အရင်ဆုံး program တစ်ခုကိုကျွန်တော်တို့ရေးကြည့်ကြအောင်ပေါ့နော်โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီထဲမှာ assignment number 2ဆို folder အောက်မှာကျွန်တော်ဟိုဒါဆိုလို့ရှိရင်ကျွန်တော်ဒီ name ကတော့ area demo ဆိုပြီးတော့မှကျွန်တော် java ဆိုပြီး class တစ်ခုရေးလိုက်ပါအောင်ပြီးရင်ဒီ class ကလည်းကျွန်တော် public class ဆိုပြီးတော့မှ java area demo ဆိုပြီးပေးလိုက်အောင်အဲ့ဒီတော့ကျွန်တော်တို့အားလုံးကျွန်တော်တို့ပထမဆုံး main method တစ်ခုပါတော့နော်ပြီးလို့ရှင်သူကတော့ကျွန်တော် object sort ပြီးခိုင်းကြည့်ကျင်တော့ဆိုတော့ကျွန်တော် static method တွေပဲသွားတယ်ဒီကတော့ object sort ပြီးသွားကြည့်မယ်ပေါ့နော်အဲ့ဒီထဲမှာကျွန်တော်တို့မရှိမလဲဆိုလို့ရှင်public watch run ဆိုတာ method တစ်ခုရှိပါလိမ့်မယ်အဲ့ဒီထဲမှာဒီလိုဆက်ဆံကျွန်တော်လုပ်ကျင်တဲ့ပုံစံတွေကိုကျွန်တော်တို့ရေးရမှာပေါ့နော်ဟိုဒီမှာကျွန်တော်တို့ကသူ့ကိုဘာကြောင်းလဲဆိုလို့ရှင် show menu ကိုဒီ menu ပြမော menu ဆိုတဲ့ကြောင် shape စီပေါ့နော်ပထမဆုံး page ရတက်ချင်တဲ့ menu မှာဖြစ်တဲ့အတွက် show menu ကိုပြမယ်get user select demo ယူမယ် user select demo ယူမယ်ပြီးလို့ရှိရင် get shape ပေါ့နော် according to user selectဒီစာရေးလိုက်တဲ့ shape ကိုကျွန်တော်တို့ပြီးတော့ shape object လို့ယူမယ်နောက်ပြီးလို့ရှင် area ဒီ area ပြန်ထုတ်ယူမှာပေါ့နော်ထုတ်ပြီးပြန်ပြမယ်ဆိုတော့ show area ကိုကျွန်တော်ပြန်ယူမှာပေါ့နော် get area လို့ပြောပြီးမဲ့ထားလို့ပြင်မဲ့ show area ကျွန်တော်ပြန်ပြအောင်ပေါ့နော် okay ဒီနေရာမှာဘာဆက်လုပ်မလဲဆိုလို့ရှင် get areafrom shape ကိုယူမယ်ပြန်ရှုပ်ရအောင်ပြန်ပြမယ်ဟုတ်ပြီကျွန်တော်ကျွန်တော်ကဒီ shape ကြီးကိုမူတည်ပြီးတော့ယူရမယ် input ဆီကမတူနိုင်ဘူးပေါ့နော်မတူနိုင်ဘူးဆိုတဲ့အချက်ရှိတယ်အဲ့ဒီချက်ကိုကျွန်တော်သတိထားပါတယ်ပြီးတော့မှ shape object ကိုစောက်ပြီးတော့မှဟိုပြန်ယူရမှာပေါ့နော်ဟုတ်ပြီဒါဖြင့်ကျွန်တော်တို့ဒီမှာပြီးလို့ရှင်တော့ user ကိုဘာပြန်မေးကြအောင်လဲဆိုလို့ရှင်ဆက်လုပ်ဦးမလားဘာ do you want to continue or ask to continuest continue ကိုကျွန်တော်ပေးမယ်ပေါ့နော်ဒီပုံစံတိုင်းကျွန်တော်သွားရမှာဖြစ်တယ်ပထမဆုံးတော့တစ်ခုကကျွန်တော်မလုပ်ရမှာလို့ဆိုလို့ရှိရင်ဒီညမှာ shape တွေရှိပါတယ်ပေါ့နော် shape တွေကိုကျွန်တော်ရင်ရေးဖို့လိုတယ်ပထမဆုံး class တစ်ခုကျွန်တော်ထည့်ရအောင် okay ဒါဆိုဒီညမှာshap shape.class or shape.java ဆိုကျွန်တော်ယူလိုက်မှာပေါ့နော်ပြီးတော့မှဒီမှာလည်း public class shape ဆိုပြီးပါတော့အဲ့တော့ကျွန်တော် abstract class နဲ့ပြီးသွားမှာလား abstract class နဲ့ကျွန်တော်ရေးသွားလိုက်ပါတော့နော် okay ဒီတိမှာပါမလဲပေါ့ဟိုကျွန်တော်တို့ ab public abstract ဘောလားဟို abstract class တစ်ခုပါမယ်ဒီစီမှာပါမယ်တက်ရှိမလဲဆိုလို့ရှင် get area ဘောလားarea ကိုကျွန်တော်ဘာလဲပြမလဲပြ double နဲ့ပြလိုက်အောင်နော်double get area ဆိုပြီးကျွန်တော်ပြလိုက်အောင်နော်။ oh abstract method ဖြစ်တယ်ပြဒီကောင် body မလုပ်ပါဘူး get area ရှိမှာ။အဲနောက်ဒီနောက်တဲ့ method ဖြစ်ရှိတယ်ပြဒီ shape ဖြစ်လို့ရှင်လုပ်ဖို့ပါသူ့ရဲ့ဒီဂျမ်မိုးတွေကိုပြန်ပြီး set လုပ်ဖို့လိုတယ်ပေါ့နော်။အဲအဲ့တော့ကျွန်တော်က public abstract
tu mo ba shi mle so lo shin de kan ro void bo na set value so na value ni set up pe ba so na method de ku shi ma da ma tu ye shape pe ma da so tu ye shape ko jano lo wa pye mi lo ho name ne jano pye yee chin aw na private string name shape your name na api in private name
ကျွန်တော်ဒီမှာကျွန်တော်စတာကိုကျွန်တော်ပြန်ခေါ်ပေးရအောင်မှာပြ။ဒီကွန်စတာပြန်ခေါ်ပေးရအောင်မှာနော်။အော်ပြီးလို့ရှင်ဒီမှာကျွန်တော်ကြည့်အောင် ဆိုကြတော့ဘာလဲမသိဘူးကျွန်တော်ရေးပြရအောင်ပါနော်။โอเคဒီနေရာမှာ get area ကိုတွက်ဖို့ဆိုရင်သူကဒီမှာမလုပ်နဲ့ဆိုသူစီမှာကျွန်တော်တို့က private ပေါ့နော်private ဆိုကြပါဆိုဒီကောင်က scale ဆိုကျွန်တော်တို့double width ဆိုကျွန်တော်ပြရတယ်။အဲ ဒီလိုလုပ်လိုက်မြန်ဆက်ဗယ်လေးကိုမထည့်တော့ဘဲနဲ့ဒီထဲရောက်မှကျွန်တော်တို့ရီဂျဘယ်ကိုတုံးခိုင်းမယ်ဗျ။တော့ဆက်ဗယ်လေးမသက်ကြီးကိုမခေါ်ဘဲနဲ့တော့ကက်တဂရီကတော့ခေါ်နိုင်တယ်ပေါ့နော်။အော်โอเคဒါဆိုကျွန်တော်ရှိတ်ထဲမှာကျွန်တော်ဒီဆက်ဗယ်လေးကိုကျွန်တော်ဖြုတ်လိုက်မယ်ဗျဖြုတ်ပြီးတော့မှဟိုစကွဲထဲမှာပေါ့နော်။ ကျွန်တော်ကဘာလုပ်မလဲဆိုလို့ရှင်ပပ်လစ်မဟုတ်ဘူးဗျဒီကောင်ကဒီကွန်ပရိုတက်ပဲပြည်တယ်မှာအပြင်နေပြီးမသုံးကြည့်ဘူးပေါ့နော်ပပ်လစ်ပြီးသုံးကြည့်ရင်ပရိုတက်ပရိုတက်ကိုသွားထားလိုက်ပါဘောနော်အဲဆိုစကွဲထဲမှာဆိုတာပရိုတက်ပရိုတက်ဆက်ဗယ်လူဖြစ်ပြီးတော့သူ့ရဲ့ဒီကွန်စတာထဲမှာပြန်ခေါ်မယ်ဗျခေါ်မယ်ဗျဘယ်လိုလဲဆိုဒီထက်ရှိတ်ထဲကနေခေါ်ထားလိုက်အောင်တေချာတော့အောင
belau le yo. So you wait to tell me lah yo. So get area mah so in dah tu apa yang dia pilih untuk solusian. Di ni mah shape mah jadi orang bangsa tu kubian pilih mula solusian. Tu ye di ni aku kubian tu pilih mula tu kubu lo. Tablet so dia mah string get name so dia mah name aku kubian pilih ni. Ia tu jadi aku kubian juga lo. Return name tu name aku kubian pilih lah. Jadi di area di muka mah di mula tu dia kubian tu mah macam ni. Orang tu lose square. Square address ni contoh di mana area address solution contoh di nama return width ni apa lagi? Square lagi, no? Width ni highness return ni mana solution? No, so return ni apa? Return ni apa? Tu si mana dah contoh apa? Di mana bahasa ni tu? Private return ni mana solusi dia double with no private double height solution. Solution, apa? Pin tu dua lagi konsol dah jenaruh jadi apa?
Rotella, ma dove lo scanner? Scanner, vedi che vedo. Ok, vedo ma da sopra, lo tempo vedo. Rotella, va. Rotella, va. Quindi, scanner, va. So, vedi. Tutte le mani, tu non lo vedi, tu non lo vedi, di get area ne set value ကျွန်တော်တို့ကဒီပြဖို့လို့လာပြီပေါ့နော်ဗက်တာကင်မှာလာဆိုကျွန်တော်တို့ကဒီဆောဆောကမရေးရသေးတယ်ဒီမက်သနက်ကိုဝိုင်းလုပ်ပြီးရမယ်ကျွန်တော်ဝစ်နဲ့ဟိုက်နဲ့ဟိုက်နဲ့မြောက်ပြီးလာမယ်အဲပြီးတော့မှဟိုက်ရတဲ့ဘုံကျွန်တော်ဝစ်ပြီးဟိုက်ကိုကျွန်တော်ရနေပြန်ပြန်မယ်အဲအားကြီးဒီဝေးဒဘယ်ဆိုပြီးတော့မှအဲ HE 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 โอเคป่ะเนาะเออวิดเนี่ยไฮเนี่ยปาร์ลาเลยป่ะเนาะเออดาบิ่งเราเซตตัวจ่ายอ่ะเอาเนี่ยวิดไฮปาร์เลยป่ะเนาะโหทริแองเกิลเราอยากเอาทริแองเกิลเออทริแองเกิลมาแล้วตัวนั้นดูเป็นเรคแทงเกิลเวเพิ่มมาเลยป่ะเนาะโหเราจะมาติ้งมาเพิ่มโคปี้แล้วคูซ้าเลยป่ะวิดเนี่ยไฮเนี่ยเอาตัวเลยมั้ยป่ะเนาะ นับไปได้ไม่ใช่เหมือนกันอีกตัวมาโอ้พี่รู้สึกตัวเนี่ยมีโอ้เลยอีกคอนซัลแทนเนี่ยแหละทรายโนขึ้นเลยตัวเนี่ยทรายโนขึ้นเลยทีวิดเนี่ยให้เนี่ยไปอยู่เลยตัวนับไปได้ไม่สรุปไม่เอาท่าเราจะมาว่านี่เนี่ยเปลี่ยนซ้ายวินเนี่ยให้เนี่ยทรายเนี่ยเปลี่ยนซ้ายเนาะเอาสายที่เราตัวรีดิสติกูไปอยู่มาเปล่าสแควร์ลงไปสแควร์เนี่ยที่มาสรุปสแควร์เนี่ยเอาจะเราอยู่มาไปแล้ว จะมาทรายเอาซากเกิลส์ไปจะมาตัดเทไลน์ไหมตัวก็ซากเกิลส์ซากเกิลส์นะโอเคที่กำลังจะมาลุกเปลี่ยนจริงๆอ๋อที่กำลังซากเกิลส์ไปแล้วตัวเราไปอาร์สควอชแล้วจีก้าเราเวทไปทรายไปปีนี้มาตัวจะเข้มงวดอยู่ ပိုင်းကမက်ဆေပိုင်းကိုကျွန်တော်ယူရတယ်မက်ဒီပိုင်းကျွန်တော်ပိုင်းအားစခဲ့ပါတော့ဟုတ်ပြီတူအရိုရေဒီယပ်လို့ယူရေဒီယပ်ဆိုကျွန်တော်ပြန်လောင်းလိုက်ပါတော့ ทรัพย์เสียงเนี่ยเอเรียทรัพย์โจนีอ่ะเราว่ามาดูป่ะเนาะมาดูสุดตําโมนี่อยู่อ่ะแล้วมาดูหน่อยป่ะทรัพย์เสียงเอเรียทรัพย์โจนีอ่ะเราจะเอาเอเรียออฟทรัพย์เสียงสมมุติเราชาร์จได้เอ่อดีกว่าเอบอมบีโหนี่เนี่ยซาไปแล้ว h เนี่ยเหี่ยวมาป่ะโอเคเอ้าสรุปว่าจริงเราเอ๊ะเนี่ยเหี่ยวมา ถ้าสมมุติว่า with 1 เนี่ย with 2 ဆိုကျွန်တော်ကသုံးယူมาရအောင်ပေါ့နော် with 1 เนี่ย with 2 เนี่ยဆိုယူมาရအောင် with 1 နဲ့ with 2 เนี่ยကျွန်တော်ယူရဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော် with 1 ကိုကျွန်တော် with 1 တို့ကိုယူပြီးတော့အဲပြီးလို့ရှိရင် with 2 with 2 เนี่ยကျွန်တော်ယူမယ်ပေါ့နော် with 2 เนี่ยယူမယ်ပေါ့နော် with 2 ဆိုပြီးတော့လာရောနော် okay ဒီကောင်းရတဲ့ခုပြင်ဆင်ရအောင်ဒီတမ်းမိုးတွေကိုကျွန်တော်က ပြန်ယူခွိုင်းခိုင်းသွားလိုက်တာဘာလို့ဒီနံပါတ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီညမှာ with 1 with 2 height trust me area with 1 ဒီတော့ with 1 upon with 2 ကို အစားနည်းနည်း လုပ်ပြီးတော့မှသူက height နဲ့ပြန်မြောက်မအောင် okay အဲ့ဒါဆိုကျွန်တော်ဒီကောင်ကဝင်လာပြန်ပေးနေကျွန်တော်ပြောလိုက်အောင် ဒီပုံစံဖြစ်ပါလိမ့်မယ်ပေါ့နော်အဲဒီထဲမှာကျွန်တော်ကြည့်ကြည့်အောင်လဲကျွန်တော်နည်းနည်းပြန်ရှင်းပြဖို့လိုပါတယ် shape ဆိုတော့ကျွန်တော် abstract class ယူထားတယ် သူထဲမှာကျွန်တော်မဖြစ်မနေ set value ကိုကွန်ဆော်တာထဲမှာခေါ်ကျွန်တော်set value ကိုဒီတက်ဆိုင်ရာ shape တွေ like သူက value တွေယူရမှာတန်ဖိုးတွေမတူဘူးမတူ ကျွန်တော် polymorphic ဖြစ်အောင်ဒီမှာ set value ဆိုတဲ့တန်ဖိုးကိုကျွန်တော်ဒီနေရာမှာ abstract method အနေနဲ့ရေးထားလိုက်တယ်
ရေးနှပ်ပြီးတော့သူ့အပြင်ကလေးပေးမိတော့စဉ်ကြောင့်ကျွန်တော် protect လုပ်လိုက်တယ်အဲ့တော့ subway တူလို့ခေါ်လို့ရှိရင်ဒီ shape ဒီ sub class တွေရလို့ရင်ကျွန်တော်ရတော့မရတော့သူ့ console မှာဖြစ်မနေခေါ်တော့ဟိုမတူတာတွေကသူ့ရဲ့ sub class တွေကဖြည့်ပြီးมาဖြစ်မယ်ပေါ့နော်တမိုးကမဖြစ်မနေဒီ square ရတော့ object shop ပြီးဆိုတော့ねတမိုးကြီးရောက်နေစေခြင်းနဲ့ဒီ super လို့ခေါ်လိုက်တဲ့အချိန်မှာသူကဒီ set page user ကိုခေါ်ပြီးသားဖြစ်နေလိမ့်မယ်ပေါ့နော်သူ့အနေနဲ့ဘာလုပ်မလဲဆိုတော့ name ကိုယူထားတယ် trapezium ဟိုပြီးလို့ရှိရင်သူ့ရဲ့ scanner ပြန်ဖတ်ဖို့ scanner ကိုယူထားတယ် scanner တွေကိုသူ့ရဲ့ sub class ရဲ့ direct access မလုပ်စေခြင်းတော့ private လို့ပေးထားတယ်အဲပြီးတော့မှသူ့ scanner ကိုတုံးပြီးတော့ဒီတမိုးကြီးပြန်ဖတ်နိုင်မှုတော့ကို readable ဆို protect method နဲ့ကျွန်တော်ပြန်ပြီးတော့ပွင့်ပေးထားတယ်ပေါ့နော်အဲပြီးလို့ရှိရင်တော့သူကတော့ get name the name ဆိုဟိုသူပြန်ပြီးတော့ပြန်ပြနိုင်အောင်လုပ်ထားတာဖြစ်တယ်ဒါဆိုကျွန်တော်ဒီသူ့ရဲ့ sub class ကြီးကနေပြီးမတူညီတဲ့ area top button နဲ့မတူညီတာကို get area တွေမှာ override လုပ်ပြီးတော့ရေးသွားတော့တာတွေ့ရတယ်ပေါ့အဲ override မှန်တယ်မမှန်ဘူးဆိုသိချင်တော့ကျွန်တော်ဒီထက်မှာဟို override ဆို annotation ကိုထည့်ပေးတာကောင်းပါတယ်ပေါ့နော် override အဲနောက်ပြည့်လို့ဆိုလို့ရှင် override မမှန်ဘူးဆိုလို့ရှင်ဒီကောင်က compile တိုင်းမှာရင်အဲ့ဒါတက်မှာဖြစ်တယ်ပေါ့နော် override ဖြစ်မှာက override ဆို super class မှာရှိတဲ့အရာကို sub class ကနေပြီးပြန်ရေးတဲ့အရာကြမ်းပါတာဒီကောင်ကဟို overrideဖြစ်မှာဖြစ်တယ်နော်အဲ့တော့ကျွန်တော် override annotation ထည့်ပေးတာတော့အကောင်ဆုံးဖြစ်ပါလိမ့်မယ်ပေါ့နော်မထည့်လည်းရသလားဆိုတော့ရပါတယ်ပေါ့နော်ဒါပေမဲ့ override ထည့်ပေးတော့မှားနေလို့ရှင်ချက်ချင်းဟို compile တိုင်းမှာလည်းသိနိုင်တယ်ဆိုတော့ချက်ကအားပါလာတယ်အဲ override ဖြစ်တယ်ဆိုတာဘယ်လိုလဲဆိုလို့ရှင် inheritance မရှိခင်တော့ override ဆိုတာမဖြစ်ဘူးပြ inheritance ရှိတဲ့အရာကြမှာသာ override ဖြစ်မှာဖြစ်တယ်ပေါ့နော် okay ဒါဆိုကျွန်တော်ဒီမှာရေးထားပြပါပြီပေါ့အဲ shape ပြီးတော့ရေးပြီးဒါဆိုကျွန်တော်ရဲ့ main program ကြီးကိုကျွန်တော်တပ်ပြန်ရေးရမှာပေါ့နော်အဲ area demo ဆိုတဲ့နေရာကိုကျွန်တော်တပ်ပြန်ရေးကြည့်အောင်ပေါ့နော်အဲပထမဆုံး show menu ဆိုတော့ဒါသူ့တော့ကျွန်တော် method တစ်ခုရေးမှာပါဗျာ show menu ဆိုပြီးတော့ကျွန်တော်ရေးထားလိုက်ရအောင် okay ဒါဆိုဒီထဲမှာ show menu ဆိုတဲ့ method တစ်ခုကျွန်တော်ရေးလို့ right private void show menu ဆိုရေးလိုက်ပေါ့နော် okay ဒါဆိုဒီနေရာမှာPLES please select shape ဆိုပြီးကျွန်တော်ယူလိုက်မှာနော် shape တစ်ခုယူပါအောင်အဲဒီမှာတော့မရှိမှာဆိုတော့ PL ဆိုပြီးတော့မှာကျွန်တော်ဒီညမှာ1ဟုတ် sorry 1ဘာဖြစ်မလဲဆိုကျွန်တော်ကဟို square ပြီးရင် PL ဆိုပြီးတော့မှာ2ကတော့ကျွန်တော်ပြီးတော့မှဒီမှာ PL ဆိုပြီးတော့မှ3 rectangle rectangle ပြီးလို့ရှိရင် triangle ပြီးလို့ရှိရင် PL ဆိုပြီးတော့မှ4 circle ပြီးတော့မှ PL ဆိုပြီးတော့မှ5 trapezium trapezium ဆိုပြီးတော့okay ဒီအောက်မှာပြရဆိုပြီးတော့မှာဆက်လက်ဆိုပြီးတော့သူရွေးပါအောင်ဆိုပြီးဒီမှာပြန်ဆောက်မယ်ဟုတ်ကဲ့ခဏလေးရောဒီမှာဒီတော့ဆက်လက်ကဒီမှာပြောနေတာဒါရှိုးသက်သက်ပဲဗောနော်ရှိုးသက်သက်ပဲဆိုတော့ဒီအားလုံးပြီးလို့ရှင်ဒီမှာတစ်ချက်အကြောင်းလို့ဆင်းပြီးလာကောင်းမနေတော့ပြောဆိုပြီးအောက်တစ်ချောင်းဆင်းပြီးလာလိုက်ပါနော်ပြီးတော့မှ user select ကိုကျွန်တော်တို့ယူမယ်ပေါ့အဲဒီနေရာမှာလည်း 2y နဲ့ပဲသွားမှာပဲဗျာကျွန်တော်ဒီနေရာမှာ 2 ဆိုပြီးတော့မှတစ်ချိန်လုံးလုပ်ပါစေပေါ့နော် y ဆိုပြီးတော့မှဒီချိန်မှာကျွန်တော်တို့ဟိုပထမဆုံးဒီမှာ scanner object တစ်ခုထပ်ဆောင်မယ်ဗျာ scanner object တစ်ခုကျွန်တော်ထပ်ဆောင်ပါတော့ဟို private scanner sc ပေါ့နော် scanner object တစ်ခုဆောက်ထားမယ်သူ့ရဲ့ constructor ထဲမှာပဲကျွန်တော်တို့scanner demo ဆိုပြီးတော့မှ constructor လေးမှာပဲ scanner object ဆောက်လိုက်မယ် sc image new sc enemy new scanner system in ဆိုပြီးပါမယ် okay main name မှာတော့ပြန်မလုပ်မယ်ဆိုလို့ရှင်ဒီ area demo ကိုကျွန်တော် new area demo ဆိုပြီး object ဆောက်ပြီးတော့မှ run ဆိုတာကိုခိုင်းလိုက်မယ်အဲ့ဒီ demo ကအလုပ်လုပ်နေပြီဒီ run ဆိုတဲ့ method ကိုသားပေါ်နေပြီပေါ့နော် okay ဒီ show menu လို့ကတော့ do while နဲ့ကိုရောက်မှာဗျာ do while နဲ့ကိုရောက်မှာပေါ့နော်အဲ do while နဲ့ကိုရောက်မှာဆိုတော့
ချူဝိုင်းနေကိုရောက်မှာပေါ့နော်ရှုံးမင်းကြီးပြရေပေါ့ဒီမှာတော့ဝိုင်းက equals ignore case ဆိုပြီးတော့မှဒီညမှာမနေ့တွေ့နေဆိုလို့ရှိရင် IEADH ဆိုပြီးတော့မှ do you want to continue continue ဆိုပြီးတော့မှ why ဘုံဘော others ဆိုပြီးကျွန်တော်လာလိုက်ပါတော့အဲဒါဆိုလို့ရှိရင်ဒီမှာ read ဆိုတဲ့ method ကိုကျွန်တော်ပြန်ရေးရမှာတော့အဲ string တခု string တခုကိုအတန်းပြန်ပို့လို့ပါတယ်အမေကတော့ read ပါstring တခုကို argument နေနဲ့ကြည့်ရအောင်အဲဒါဆိုဒီမှာ pl ဆိုပြီးတော့မှ message ကိုကျွန်တော်ပေးရအောင်ပြီးတော့မှဒီနေရာမှာ return ဆိုပြီးတော့မှဒီမှာကတော့ sc ပေါ့နော် scanner နေပြီးတော့ next line ဆိုကျွန်တော်တော့နောက်ကြောင်းကိုဖတ်လိုက်โอเคဒါဆိုကျွန်တော်ဒီနေရာမှာ show menu လေးပြီးသွားပြီဒီ read ဆို method လေးပြီးသွားပြီokay user select ကိုကျွန်တော်တို့လိုက်ယူမယ်ဆိုလို့ရှင်ဒီကနေပြန်တောင်းပါတော့เนาะဒါ string ပေါ့เนาะusers shape id ဆိုကျွန်တော်ပြလိုက်တော့ဗျာဟိုဒီကောင်းတော့ကျွန်တော်ဘယ်ရနေယူမလဲဆိုလို့ရှင်ကျွန်တော် read ဆိုပြီးတော့မှာ read ဆို method ကိုပဲသုံးပြီးတော့ကျွန်တော်က ples please one shape shape ဆိုပြီးတော့please select one shape ပေါ့နော် select one shape ကိုရွေးခိုင်းလိုက်တော့နော်အဲရွေးခိုင်းလိုက်ပါပြီရွေးခိုင်းလိုက်တဲ့ဟာပုံမှန်ပြီးတော့ကျွန်တော်တို့က shape ကို object ကိုကျွန်တော်လိုချင်တယ်ပေါ့အဲကျွန်တော်ဒီနေရာမှာ shape object ကိုပဲကျွန်တော်တိုင်းပြီးလာမယ် sh shape shape ပေါ့နော်အဲဒီ shape object ကိုစောင့်လိုက်တဲ့အချိန်မှာလေဟိုကကျွန်တော်တို့ကဟိုရှင်း object ကိုစောင့်လိုက်ပြီဆိုတော့ဟိုကကျွန်တော်တို့ကဟိုသူ့ရဲ့ input တွေကိုကျွန်တော်တို့ယူထားပြီးသားဖြစ်ပါတယ်ဗောနော် input တွေယူထားပြီးသားဖြစ်ပါတယ် area တွေကိုကျွန်တော်ပြန်ပြဖို့လိုတယ်ဗောအဲဒါဆိုရင်ကျွန်တော် get shape ဆိုပြီးတော့မှ shape id ကိုကျွန်တော်ယူပြီးထားလိုက်ဗောနော် shape id ဆိုပြီးကျွန်တော်ထားလိုက်ဗောအဲ့တော့ကျွန်တော် get shape ဆိုတဲ့ method ကိုကျွန်တော်ပြန်ရေးရမှာပေါ့နော်အဲဒီနေရာမှာကျွန်တော် private shape ကို return ပြန်တဲ့အရာပေါ့နော်အဲပြီးတော့မှသူ့ရဲ့နာမည်ကတော့ get shape ပေါ့ပြီးတော့မှဒီမှာ string ဆိုတော့ id ဆိုပြီးယူထားတယ်ပေါ့ okay ဒီထဲမှာကျွန်တော် return နာခဏလေးပေါ့ဗျာဒီမှာ shape object ကို return ပြန်မှာဆိုတော့ကျွန်တော်ဒီနေရာမှာ shape object ကိုကျွန်တော်ယူလိုက်မှာပေါ့နော် shape အဲသူကတော့ပထမဆုံးနားဖြစ်နေတယ်အားလုံးပြောရင်တော့ဒီ shape ကို shape ကို return ပြန်လိုက်မယ်ပေါ့အဒီ ID ပေါ်မူတည်တော့ shape ကိုကျွန်တော်ခွဲပေးရမှာဗျ switch ဆိုပြီးတော့မှဒီထဲမှာကျွန်တော် ID ကိုယူပြီးတော့မှာပေါ့ ID ယူတော့မယ်အဲသူက1ဖြစ်လို့ရှင် case 1ဖြစ်တယ်ဆိုရင်အဲ case 1ဖြစ်တယ်ဆိုလို့ရှင်ကျွန်တော်ဒီမှာဘာရေးမလဲဆိုလို့ရှင်အဲ1ဖြစ်တယ်ဆိုလို့ရှင်shape မြင်ရခြင်း new square ပေါ့နော်အဲ scanner ကိုကျွန်တော်ထည့်ပြီးပေးလိုက်ပေါ့ဒီပုံမှာရှိသူ့ရဲ့ member ဖြစ်တဲ့ scanner ကိုဒီ scanner တစ်ခုပဲကျွန်တော်ပြန်ပြီးတော့ share လုပ်ပြီးသုံးပါတော့အားလုံးပြရတော့ break ကိုသွားလိုက်ပေါ့နော်အဲ1 2 3 4 5နောက်ခုရှိတယ်လို့ဒီ wire 2 3 4 5ပေါ့နော်အဲပြီးရင်တော့ default break ဆိုပြီးလိုက်ပါshape ဘယ်မှာတော့ကျွန်တော် square ကို shape ပြင်နေသုံးသွားတယ်ဗောနော် scanner ပဲပြလိုက်တယ်ပြီးရင်2ကတော့ rectangle ကိုကျွန်တော်ဒီမှာသူလက် scanner ပဲယူထားဖြစ်တဲ့အတွက်ဒီ area ဒီ mode မှာကျွန်တော် rectangle ကိုပြလိုက်မယ် shape 2ကလည်းဒီ shape ပဲဗောအဲဘာလို့ဒီ shape ဆိုတဲ့ class မှာသူရဲ့ square လို့ rectangle လို့အစားထုတ်လို့ရတာလေဆိုလို့ရှိရင် square လို့ rectangle တွေအားလုံးက triangle တွေအားလုံးဗောနော်သူ shape ဆိုတဲ့ class ကို extend လုပ်ထားလို့ဖြစ်တယ်ဗျာ extend လုပ်ထားလို့ဖြစ်တယ်ဗောနော် triangle ပြီးရင် cycle လာရမှာတော့ circle ပြီးလို့ရှိရင်ကျွန်တော်တို့မဆက်လို့ရမလဲဆိုလို့ရှိရင် trapezium အဲဒီမှာသက်ဆိုင်ကဒီသူ့ရဲ့ idea လိုက်ကျွန်တော်ကမတူညီတဲ့ class တွေကိုကျွန်တော်ပြန်ပြီးတော့ object ဆောက်ပေးပြီးမတူညီတဲ့ object တွေကို object ဆောက်ပေးပြီးတော့ကျွန်တော်ကပြန်ပေးလိုက်မှာဖြစ်တော့အဲအားလုံးပြန်လို့တော့ဒီ shape ကိုပဲ
ဒီနေရာမှာအဲဒီအမီရိုတန်းပြန်သွားတယ်ဗောနော်အဲဒါဆိုလို့ရှင်ဒီတစ်ယောက်ကျွန်တော် ဒီနေရာမှာကျွန်တော်တို့ကဘာဆက်လုပ်မလဲဆိုလို့ရှင်နားဖြစ်နေရင်ရှိတ်ကနားဖြစ်နေပြီဆိုလို့ရှင်ကျွန်တော်တို့ပြောဆိုပြီးတော့ပလေးဆယ်လက်ကိုရက်ရှိတ်ဆိုပြီးကျွန်တော်ပြောမယ်ဗောနော်ကိုရက်ရှိတ်ကိုရွေးပြီးပါအဲပြီးလို့ရှင်တော့ကျွန်တော်ကွန်တင်နျူနောက်တစ်ခေါက်အစနေပြန်စခိုင်းတယ်ဒီနောက်ကဟာဆက်မလုပ်တော့ဘူးねဒီဘက်ကခိုင်းမယ်အရှိုးအေရီယာဆိုနေရာမှာတော့ကျွန်တော်တို့ပထမဆုံး double area ရအောင် ဆိုတော့ဒီမှာကျွန်တော်တို့ default ဒီမှာပါနေတယ်โอเคဟုတ်ပါပဲ default ကဒီလိုလာအောင်ပါဖုန်းပိုင်းပြန်လုပ်အောင်နော်ဟုတ်အများကြီးရေပေါ့အဲ ဆလုံးမောင်းမားနေတာဗောနော်โอเคဒါဆိုကျွန်တော်ကွန်ပိုင်းပြန်လုပ်ကြည့်အောင်ဗျအဲရှိတော့ရှိတယ်ဗောနော်ရှိခုတော့ရှိသေးတယ်ပတ်ပရက်ချန်တော့စကန်နာဆိုဒီကောင်ကကျွန်တော်ဆလုံးမောင်းမားပြီနေတူတယ်ပရက်ချန်မြန်မာဗောနော်ဘယ်ကကြည့်အောင်ဗျပရက်ချန်မြန်မာ set value shape မှာ set value ကိုတို့မတွေ့ဘူးဖြစ်နေတယ်ဗောနော်โอเคကျွန်တော်ပြန်ကြည့်အောင်ဗျရှိတ်ထဲမှာကျွန်တော်သွားထားတာက set values s ဖြစ်နေတယ်ဗောနော်အဲဒီမှာ s မပါဘူးဗောဟိုညာနေကွန်ပိုင်လုပ်ကြည့်လိုက်အောင်ဗျ โอเคปายเมจันโอเลยวะเนาะเออปายก็อัจฉริยะมีอยู่แล้วเราจะจี้จี้เอาเนี่ยแม็กซิมัมปายก็ไซเคิลเดมแม็กซิมปายก็จริงๆดูเนาะเราเปลี่ยนไปแล้วคอมไพล์ลงจี้ป่ะโอเคเอเรียยาวไปป่ะเราจะโปรแกรมรันมารันเราเปลี่ยนจี้ยาวป่ะเราจะดูเหมือนที่คอมไพล์ลงไปตัวเราตัวพอจ๋าเลยว่าแล้ว ဆက်သားလိုက်တာတွေချိန်မှာကိုယ်ပဲမှားလိုက်စရာမြန်မြန်ရှာတတ်တဲ့အကျင့်ကိုဒီညာလေးရစေချင်တယ်ဗောနော်။အပြင်
area to drop in area so lazo ทีนี้แปะเนาะทีนี้แปะเนาะเราจะเราบล็อกคอมเมนต์ที่เอเรียที่หมดแล้วมาเราเปลี่ยนพี่แล้วอภิปรายไปแล้วเสร็จจะเอาออกชาไปเลยเนาะตัวอย่างแปะเนี่ยตั้งใจเอาเสร็จไปเลยก็มาเลยโอเคเราจะทําที่มาแอนด์ไม่แปะเลยเนาะจะเข้าเป็นเอเรียที่หมดโปรเจกต์บล็อกอยู่มาเรียนรู้จริงอ่ะ โอเคเราจะทำที่มาสักหนึ่งร้อยสี่สิบเอ็ดเรียสอะไรก็แล้วแต่จะเซลล์รูปยี่สิบไหมสิแต่ยังสกีเนี่ยตัวอะไรวะเนาะเพียงสักหกร้อยตัวอะไรวะเราจะทำพวกนี้แล้วไปที่ผู้รู้ใหญ่จีบมั้ง Please select correct shape วะเนาะ Do you want to continue once or ตัวอะไรวะเนาะจะโน้ตเซตตัวอะไรอ่ะวะเนาะดีพอใจได้ตัวอะไรเราเนี่ยมาพิจารณาวะเนาะ Number one สองยัง square สองยัง เซฟเป็นเรียกพิมพ์ เซลล์มันจะเซมเองวะเนาะโอ้ทรายก็จะต้องโซลูชันวิธีการเปล่าเลยจะเซฟได้ว่าให้การเปล่าเลยในเซฟได้โซลูชันนับไปดูไหมจะมีอะไรโอเคนับไปดูไหมจะมีอะไรวะโอเคแล้วส่วนจะโน้ตดีเอเรียตัวใดมาในสถานที่ไหนมาวะเนาะนับไปดูไหมจะมีอะไรจะลองพิจารณาอีกหน้าที่เราแบบว่าเอเรียนี้มันไม่เราที่โปรแกรมฟลูเรียว เชี่ยวไปดูยิ้มเลยวะนอกจากจะทำดีดีจะนะที่พอลิมอร์ฟิกส์ไปดูตัวอย่างเลยพอลิมอร์ฟิกส์เองวะนอกจากนี้เนี่ยมาใช้ตัวใช้แบบสเปกเลสตัวเมย์ตัวมีรูมาคุณรู้ว่าจะอยู่เอากูที่เพียงไข่จริงหรือไม่สเปกไม่ได้ถึงตัวมีรูมาตัวเดียร์นี่เพียงที่เราเซตไปรู้สึกตัวไหนรู้เลยยังเออจะรู้เช่นแบบพี่เลยสโลที่สเปกเลสก็เอาจะเศร้าเดียวว่าตัวจะจำโมอยู่อยู่ข้างพี่น้าพี่เลยตัวเองสเปกส์วิดโดเร่รู้ได้ไงส่วนวิดเดอร์ไฮเนอร์รู้เ
ตรงนี้รู้เลยเนาะเนาะจังทรัพย์ปีเซียนเอาไว้ตรงจังเนี่ยเปลี่ยนซ้ําเลยเนาะทรัพย์ปีเซียนก็นัมเบอร์5ขึ้นอยู่เลย5 ตัวเซียนวิทแวนเนาะจะเซียนวิท2เนี่ยเซียนโอ้ตัวว่า6โซลูชั่นบลาเลยเอาให้ก็ทรัพย์ปีเซียนโคเซ่ขึ้นไปเลยสุดที่ละบาเลยเนาะเอียเอาจะทรัพย์ปีไหนมาโอเคที่อะไซเมนต์เนี่ยมาดูนี่เนี่ยเราดาวกว่าไปครับเนี่ยอารมณ์เจริญดีมาเลยเจริญเสียไม่ลืมขึ้นไปเลย